အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ RB Leipzig အသင်းရဲ့ Slovenia တိုက်စစ်ဘူး Benjamin Sakho ကတော့လာမယ့်လိုရာသီမှာ Euro 85သန်းနဲ့ထွက်ခွာခွင့်ရှိကြောင်းဖော်ပြထားတယ် Leipzig အသင်းနဲ့သူနဲ့ကြားမှာ Gentleman ဆိုတဲ့ Agreement တစ်ခုရှိပြီးတော့တကယ်လို့သူ့ကိုလိုချင်တဲ့ထိတ်တန့် Club တွေအနေနဲ့အနည်းဆုံး Euro 80ကနေ85သန်းပေးရင်ထွက်ခွာခွင့်ကိုသဘောတူထားတဲ့အတွက်နွေရာသီမှာသူအသင်းပြောင်းဖို့ပြင်ဆင်နေပြီလို့ဆိုပါတယ်စပေါ်တင်လစ်ဘွန်အသင်းကသူ့ရဲ့နီးပြားရူပင်အမရိုနီယာမှာအစားထိုးဖို့အတွက်အရင်နာမည်ကျော်စူပါစတာခရစ်စတီယာနိုရိုနယ်ဒိုရဲ့တငယ်ချင်းလေးဖြစ်တဲ့အသင်းမိတ်ဖြစ်ခဲ့မှုတဲ့ဂျွာဖရဲရာကိုသူ့ရဲ့နီးပြားဖြစ်ခံဖို့သဘောတူလိုက်ပါတယ်ဆိုတော့ဂျွာဖရဲရာကမန်ယူနိုက်တက်ကိုပြောင်းသွားမယ်ရူပင်အမရိုနီယာမှာစပေါ်တင်ရဲ့နီးပြားသစ်ဖြစ်ဆောင်ရွက်မှာလည်းဖြစ်တယ်လေမန်ဒေါစကီကဘာဆိုနာနဲ့နောက်ဆုံးကစားခဲ့တဲ့ရီယယ်ဆိုစီဒက်နဲ့ပွဲမှာကြောတန်ညာရရှိခဲ့တဲ့အတွက်ပိုလန်နေရှင်နယ်တင်းကိုသွားရောက်ပူပေါင်းမှမှုကြောင့်အတည်ပြုလိုက်တယ်။ဘာဆိုနာကစားမကအဲ့ပွဲမှာမသက်မသာနဲ့ဒဏ်ရာရခဲ့တဲ့အတွက်ကြောင့်သူ့ကိုပိုလန်အသင်းမှာပါဝင်နိုင်မှာမဟုတ်ကြောင်း FC ဘာဆိုနာကကြေညာခဲ့ပါတယ်။ဘာဆိုနာရဲ့လူငယ်ကစားမယမားကလည်းဆိုစီဒက်နဲ့ပွဲကိုဒဏ်ရာကြောင့်လွဲချော်ခဲ့တယ်။ညာချေချင်းဝစ်ဒဏ်ရာရရှိခဲ့တဲ့အတွက်အဲ့ပွဲကိုလွဲချော်ထားလို့စပိန်လေဗင်းစင်အသင်းရဲ့ပွဲမှာလည်းပါဝင်နိုင်မှာမဟုတ်ကြောင်းကလပ်ရဲ့ဆေးဖွဲ့တောင်းရှိသူတွေကဒီပြုတ်ထုတ်ပြန်ခဲ့ပါတယ်ရီယယ်မက်ဒရစ်အသင်းရဲ့တိုက်စစ်မှုရိုဒရီဂိုကတော့ဒဏ်ရာကြောင့်တလားအထိကစားနိုင်တော့မှာမဟုတ်ကြောင်းအတည်ပြုလိုက်ပါတယ်မက်ဒရစ်ရဲ့အဆိုအရရိုဒရီဂိုရဲ့ဒဏ်ရာဟာစွန့်ရင်ရတဲ့အတွက်ကြောင့်2025အတွင်းပြန်ကစားနိုင်ဖို့ကိုပဲမျှော်လင့်ထားပြီးတော့သူ့အနေနဲ့လက်ချက်ပွဲစဉ်တွေကိုလွဲချော်ပြီး2025 January အစောပိုင်းမှာပဲပြန်လည်ပေါင်းပွဲရှိတယ်လို့ဆိုပါတယ်ထော်တန်ဟော့စပါရဲ့နောက်ခံလူခရစ်စတီယန်ရိုမဲရိုနဲ့အေဗာတန်အသင်းရဲ့နောက်ခံလူဂျာရက်ဘရက်ဝေတိုကရယ်မက်ဒရစ်အသင်းရဲ့နံပါတ်1ပြပတ်ဖြစ်တာကထားပြီးဖြစ်တယ်မက်ဒရစ်ကဒီစားပါတယောက်ကိုလိုချင်နေပြီးတော့စတင်ချိတ်ကလေးရှိပြီးတော့2024-25ရာသီကုန်မှာခေါ်ယူဖို့စတင်ချိုးပါမယ်လို့ဆိုပါတယ်ရိုမာအသင်းကတော့ရလက်တီဇက်တိုက်စိုးနေတဲ့သူ့ရဲ့နီးပြအီဗန်ယူရစ်ကိုယာတုကထုတ်ပယ်လိုက်ပါပြီဒီရော့စီနီယာမှာအစားထိုးရင်2လကျော်အတွင်းမှာပဲရှုံးပွဲတွေဇက်တိုက်တွေးရင်ရိုမာကဒီယာတီမှာနောက်ထပ်တစ်ချိန်နီးပြအသစ်ကိုထုတ်ပယ်ခဲ့တာလည်းဖြစ်တယ်ဘရီရှက်တော့ပန်ကဂျူဘာလင်ဂန်ရဲ့ညီဖြစ်တဲ့ဂျူဘီဘာလင်ဂန်ကိုခေါ်ယူဖို့ချိုးပါနေရှိတယ်။ဂျူကဲချေစွမ်းအတိုင်းနောက်ထပ်ချေစွမ်းပြနိုင်မယ်လို့ဒေါ်မန်ကယုံကြည်နေတဲ့အတွက်ဒါဂျူဘာလင်ဂန်ရဲ့ညီဖြစ်သူကိုဆန်ဒလန်အသင်းကနေခေါ်ယူဖို့စတင်ဆွေးနွေးရရှိတာပါ။နော်ဝေးလေဗင်စင်အသင်းရဲ့ညီပြဖြစ်သူကတော့ဘာတီအိုဒီကောက်ကိုလေဗင်စင်အသင်းကိုခေါ်ယူသွားမှာဖြစ်တယ်လို့ဆိုတဲ့နော်ဝေးညီပြစတိုလီစီဆိုဘကန်ကအိုဒီကဟာအာဆင်နယ်ရဲ့ချက်စီပွဲမှာပါဝင်ကစားနိုင်ခဲ့တဲ့အတွက်နော်ဝေးနဲ့အတူ initially ပွဲစဉ်တွေကိုပါဝင်ကစားသွားမှာဖြစ်ပြီးသူကိုလေဝေးစင်အသင်းရဲ့လူစင်းထဲမှာထည့်သွင်းထားတာပါတစ်ဖက်မှာတော့အာစနယ်အသင်းကသူတို့အသင်းရဲ့နီးပြအထက်ထားအနေနဲ့အာဂဇာထရိုက်တာအသစ်မှာပါဝင်ပတ်သက်ခွင့်အပါဝင်အာစနယ်အသင်းရဲ့လာမယ့်အာဂဇာထရိုက်တာအသစ်အတွက်သူမှလည်းသဘောတူညီမှုတစ်ခုရှိမယ်လို့ဖော်ပြထားတယ်ကလပ်နေထားရအခုလောလောဆယ်မှာအဒူနီယာမှာအစားထိုးဖို့ဝက်ဆိုင်းရဲ့နီးစနစ်ထရိုက်တာအပါဝင်ဖာမာတီဆက်ကာနဲ့ရူစီစကီတို့နှစ်ယောက်ရေပန်းစားနေတဲ့အချိန်ဒီကအာတီတာကလည်းအာဇာဒရိုက်တာတက်မှာပါဝင်ခွင့်ရမှာဖြစ်တယ်လို့ဆိုပါတယ်အာစနယ်သင်းရဲ့ဂန်ဝင်ကွင်းလည်းကစားမဟောင်းဖိုးမာစင်ကတော့ထိုက်တယ်ရစ်စင်မှာဆက်ရှိမယ်ဆိုရင်တော့ International Break အပီးကမဲ့ပွဲစဉ်အနည်းဆုံး10ပွဲ9ပွဲ10ပွဲဇက်တိုက်အနိုင်ပြမှုလူအကြောင်းပေါ်ပြလျက်ရှိတယ်တကယ်လို့များသူ့ရဲ့အသင်းဟောင်းအနေနဲ့ title race မှာဆက်ပြီးရှိနေတယ်ဆိုရင်တော့နိုင်ပွဲဆက်ဖို့လူအနေကြောင်းပေါ်ပြထားပါတယ် Ruben Amorim ကတော့ Ruben Nesrine နဲ့အတူဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်ကြောင်းဆိုလိုက်တယ် Sporting ကတရားခွင်ထွက်ခွာလာပြီးနောက် Man United အသင်းကိုစတင်ကင်တွယ်တော့မယ် Amorim ကယာယီနီးပြ Nesrine ရဲ့စွမ်းဆောင်ရည်ကိုသဘောကျပြီးတော့ဆွေးနွေးမှုပြုလုပ်ပြီးမှသူ့အသင်းမှာဆက်ရှိမရှိကိုဆုံးဖြတ်ပေးမှာဖြစ်တယ်လို့ Athletic ကပေါ်ပြထားတာပါMan United က Sporting Lisbon ရဲ့လူငယ်နောက်ခံကစားမ Quinter ကိုစတင်ချဉ်းကပ်နေပါတယ်18နှစ်သားကိုလာမယ့်နွေရာသီမှာတော့ခေါ်ယူဖို့တာဂက်ထားနေပြီးတော့စောင်းရာသီမှာ Sporting Lisbon ရဲ့ဘယ်ကစားမတဦးတယောက်ကိုမှခေါ်ယူသွားမှာမဟုတ်ကြောင်းသူ့ဘက်ကအတည်ပြုထားပါတယ် Manchester United အသင်းက Ahmed Diallo ရဲ့ contract ကိုတတ်တန်းထပ်တိုးဖို့လုပ်နေဆိုတစ်ဖက်မှာလည်း Alejandro Garnacho ရဲ့ contract ကိုပါတတ်တန်းတိုးဖို့လုပ်နေပါတယ်ဒီစားမနှစ်ယောက်လုံးကို United ကကာလာရှိချာတတ်တန်းတိုးမှာဖြစ်ပြီးတော့ Ahmed ကို2000နဲ့
30ခုနှစ်ထိရှိတဲ့9နှစ်စာချုပ်ချုပ်ပြီးတော့လက်ရှိလစာတပတ်က3,900ကနေ18,000အထိသုံးစာချုပ်တိုးပေးဖို့ပြင်ဆင်နေတယ်လို့ကာနာချုပ်ကိုလည်းကာလရှိချာတတ်တတ်ထပ်တိုးသွားမှာဖြစ်ကြောင်းဖော်ပြထားပါတယ်။မန်ချက်စတာယူနိုက်တက်အသင်းတွေနဲ့အခုလောလောဆယ်မှာချက်စီးသင်းမှာနေရာမရပဲမပြောရွှင်ပဲဖြစ်နေတဲ့တိုက်စစ်မှုခရစ်တိုဘာအန်ခုခုကိုစိတ်ဝင်စားလျက်ရှိကြောင်းပြည်သည့်နမည်ကြီးလခိတင်းသားကဖော်ပြလည်းရှိတယ်။ Paris သစိတ်ကြမ်းရဲ့အသင်းကလည်းအန်ခုခုကိုပြန်လို့ချင်ပြီးတော့ခေါ်ယူသွားပွဲရှိတယ်လို့ဖော်ပြနေသလိုလက်ရှိမှာတော့ United ကအန်ခုခုကိုစိတ်ဝင်စားနေတာပါ။ Enzo Maresca ကတော့ Enzo Fernandez အနေနဲ့မကြာမီမှာပွဲထွက်ခွင့်ရဖို့ခွင့်ရရလာမယ်လို့ဆိုနေ။ Enzo ဟာပွဲတိုင်းအတွက်ပေါင်းပေးရမယ်ကစားမှဖြစ်သလိုအခုလောလောဆယ် technical reason ကြောင့်သာသူ့ကိုအောက်ထားတာဖြစ်ပြီးတော့သူဟာအရင်သွေးရှိတဲ့ကွက်လက်ကစားမတယောက်ဆိုတာယုံကြည်မှုရှိပြီးသားရှိတယ်လို့သူကဆိုလိုက်ပါတယ်ဝက်စလင်ဖိုဖာနာရဲ့ဒဏ်ရာပြဿနာကြောင့်ပြင်သစ်လေရွေးစင်အတွင်းကိုသွားရောက်ဖူးပေါင်းမှာမဟုတ်ချောင်းချင်းစီကအတီးပြုတ်လိုက်တယ်ဝက်စလင်ဖိုဖာနာကတပတ်ကိုတပွဲလောက်တာကစားနိုင်တဲ့သူ့ရဲ့အခြေအနေကြောင့်ပြင်သစ်လေရွေးစင်အသင်းရဲ့အီတလီနဲ့အစ္စရေးလိုနဲ့ကစားမဲ့ပွဲစဉ်ကိုစိတ်လွတ်သွားမှာမဟုတ်ချောင်းချင်းစီတင်ကအတီးပြုတ်လိုက်ပါတယ်ထော်နယ်ဟော့စ်ဘာကမန်စီးတီးရဲ့တောင်ပံကစားမဂျက်ဂရီလစ်ကိုခေါ်ယူဖို့စိတ်အားထက်သန်နေပါတယ်စီတီမှာဒဏ်ရာပြဿနာတွေရနေသူပေါင်တန်းတရာနဲ့ပြောင်းရွှေ့လာခဲ့ပြီးတဲ့ကဂျက်ဂရီလစ်ကတောက်လျှောက်ရုံးကန်နေရတာဖြစ်တယ်စပါတင်ကတော့ဂရီလစ်ရဲ့အခြေအနေကိုလူချင်းနေပြီးတော့သူကိုခေါ်ယူဖို့စတင်ဆက်သွယ်နေတာပါထော်နယ်နေနဲ့တိုက်စစ်မှုဆလန်ကီရဲ့ခွင့်လက်စားမဖပါမတ်တဆာနဲ့နောက်အသင်းကောင်းဆောင်ယူမင်ဆွန်တို့အားလုံးနိုင်ငံကချီစစ်ပွဲတွေကိုတွားရောက်ကစားမှပုံချောင်းဆူလိုက်တယ်စပါတင်ရဲ့အသင်းကောင်းဆောင်ကကိုရီးယားရဲ့ကမ္ဘာဖလားချီစစ်ပွဲကိုလွှဲချော်မှာဖြစ်လို့ဆလန်ကီကလည်းအင်္ဂလန်ရဲ့ Nation League နဲ့စာကလည်းအာဖရိကပြိုင်ပွဲကိုတွားရောက်ပူးပေါင်းမမှုကြောင့်ကြီးညာလိုက်ပါတယ်ထရန်လက်ဇနာအာနိုကဟိုတနေ့ကကစားခဲ့တဲ့ဖီဘာဘူးနဲ့အာဆိုဗီလာပွဲမှာရရှိခဲ့တဲ့ဒဏ်ရာပြဿနာကြောင့်ရဲတပ်ပတ်အနေငယ်အနားယူရတော့မှာပါကလပ်သင်းကသူ့ရဲ့ဒဏ်ရာပြဿနာကိုစစ်စစ်ခဲ့ပြီးမှတော့အနည်းဆုံးတစ်ပတ်နဲ့သုံးပတ်ကြာနားရဖို့ရှိကြောင်းနဲ့ထရန်ကဆာဟမ်တန်နဲ့အင်တာနက်ရှင်နယ်ဘရိတ်အပီးပွဲကိုတော့ပြန်လည်ပါဝင်နိုင်ဖို့ကလပ်သင်းကမျှော်လင့်လျက်ရှိကြောင်းဆိုပါတယ်လီဗာပူးအသင်းရဲ့တောင်ရှိသူကျွန်တော်များများကမိုဆာလက်ရဲ့မိသားစုဟာလီဗာပူးမှာအခြေချပြီးဖြစ်တဲ့အတွက်သူ့ကိုတတ်တန်းတိုးစာချုပ်ချုပ်ဆိုနိုင်လိမ့်မယ်လို့ယုံကြည်မှုအပြည့်အဝရှိနေစေဖြစ်တယ်။ဆာလန်ရဲ့လက်ရှိ contract က2025မှာကုန်ဆုံးမှာဖြစ်ပြီးတော့လီဗာပူးအသင်းကသူ့ကိုတတ်တန်းထပ်တိုးနိုင်ဖို့မျှော်လင့်နေစေဖြစ်ပါတယ်။ Pep Guardiola ကတော့ Manchester City အသင်းနဲ့အတူတကယ့်ကိုအရေးကြီးတဲ့ meeting တစ်ခုပြုလုပ်ဖို့ရှိပါတယ်။အဲ့ဒါကသူ့ကိုတတ်တန်းတိုးတဲ့စာချုပ်ချုပ်ဆိုဖို့အတွက်ရှိလို့အဲ့ meeting ကအဘူဒါဘီမှာတွားရောက်ပြုလုပ်ဖို့ရှိပြီးတော့ Manchester City ရဲ့နှီးပြကိုနောက်ထပ်တစ်နှစ်အဖြစ်2026တိရှိဖို့သက်တမ်းတိုးချင်နေတာဖြစ်တယ်။ Guardiola ကတော့သူ့အသင်းကလုံးဝပြီးဆုံးသွားတာမဟုတ်ကြောင်းနဲ့ဂိမ်းဝင်ပါမဟုတ်ချင်ကြောင်းနဲ့လက်ရှိအခြေအနေရဒီလို challenge မျိုးကိုသူချိန်နှစ်သက်ကြောင်းနဲ့အခုလောလောဆယ်မှာသူတို့လောလောဆယ်ရလက်ပိုင်းနေစိုးနေပေမဲ့ကျွန်တော်တို့ဒီဟာကိုအကောင်းဆုံးကြော်လွားနိုင်မှာဖြစ်သလိုဒီလိုအခြေအနေကိုသူတို့သဘောချပြီးတော့ဒီ challenge အတွက်သူတို့အနေနဲ့အကောင်းဆုံးပြန်လာနိုင်လိမ့်မယ်လို့ဆိုလိုက်ပါတယ်။ Manchester City ရဲ့နောက်ခံလူအခန်းကြီးနဲ့ Matthias Nunes တို့နှစ်ယောက်ဆိုလို့လေဝေးစင်အသင်းကနှုတ်ထွက်သွားပါပြီ။ဒီစားမတွေကပြီးခဲ့တဲ့ပွဲစဉ်မှာဒဏ်ရာပြဿနာအချို့ရှိခဲ့သလိုအခြားတောင်ပံကစားမဖြစ်တဲ့ Jack Grealish, Jeremy Doku တို့အားလုံးလည်းဒဏ်ရာကြောင့် Manchester City အသင်းရဲ့ International ပွဲစဉ်တွေကိုတွားရောက်မဲ့ပွဲစဉ်တွေကနေထွက်ခဲ့ပြီးတော့ City အသင်းမှာပဲဆက်ရှိမှာဖြစ်တဲ့ချက်စီရဲ့ကံတွင်းကစားမဖြစ်တဲ့ Frank Lampard ကတော့နီးပြလောကတဲကိုပြောင်းဝင်ပါပါ Lampard က Coventry City အသင်းရဲ့နီးပြအသစ်ဖြစ်လက်ခံသွားပွဲရှိတယ်လို့ report တွေမှာဖော်ပြထားလို့ Lampard ကိုယ်တိုင်ကလည်းမကြာမီနီးပြလောကတဲကိုပြောင်းမှာဖြစ်ပြီး Saudi ရဲ့ကာလမှုထက်အင်္ဂလန်မှာဆက်နေခြင်းတယ်လို့ဖော်ပြထားပါတယ်အက်စတိုဗီလာအသင်းရဲ့နီးပြအွန်လိုင်းအမေရိကဇက်တိုက်ရလက်တီပြန်ဆိုးနေပြီမဲ့ဒီ international break ကသူ့အတွက်တစ်ခေတ်ကို right time ဖြစ်တယ်လို့ဆိုလိုက်တယ်လက်ရှိမှာတော့ Villa ဟာ Champions League မှာလည်းရှုံးပွဲတွေ့လို့ Premier League မှာလည်းဇက်တိုက်ရလက်တီဆိုပြီးနောက်ပိုင်း၅ပွဲမှာတပွဲသာနိုင်ပြီးချိုးွားတဲ့အခြေအနေရှိတဲ့ချိန်ဒီ international break up through အသင်းတွက်တကယ်ကိုလိုအပ်တဲ့အစိတ်ပိုင်းတစ်ခုဖြစ်ပြီးတော့ဒီကနေမှအစဉ်ပြန်လဲပြောင်းလဲနိုင်ဖို့ကြိုးပမ်းမယ်လို့ဆိုပါတယ်။နာပိုလီသင်းရဲ့နီးပြားအန်တိုနီယိုကွန်တေက Inter Milan နဲ့တည်ကြခဲ့တဲ့ပွဲအပြီးမှာသူတို့အသင်းနေတဲ့ title race မှာတသိန်းနဲ့ရှင်ပြန်ရတာပေါ့ပဲ
ဒီအာဒီမှာ CD မှာ4 5 6တင်လို့ supply အတွက်အပြိုင်လူနေရတယ်လို့ဆိုလိုက်တယ်ဒါလက်ရှိမှာတော့ Napoli Inter Milan AC Milan Fiorentina အပါဝင် Atlanta နဲ့ Juventus ဆိုအားလုံး title race အပြိုင်လူနေကြတဲ့အတွက်ဒီနေ့ရာသီ CD ရဲ့ Scudetto Champion Supla ကတကယ်ကိုအကျိတ်နဲ့ရှိတဲ့ Supla တစ်ခုဖြစ်မယ်လို့ဆိုလိုက်တယ်။ Bayern Munich တင်းရဲ့ဒီပြ Vincent Kompany ကတော့သူ့ကစားသမားတွေကိုစထိန်ထားနိုင်ဖို့မျှော်လင့်နေပါတယ်။ရာသီကိုမှစာချုပ်တက်တန်းကုန်ဆုံးမဲ့ကစားသမား4ယောက်လောက်ရှိပြီးတော့ Bayern ဒီပြကကစားသမားတွေကိုတက်တန်းတိုးနိုင်ဖို့အသင်းတောင်းရှိသူတွေဆောင်ရွက်နိုင်လိမ့်မယ်လို့သူကဆိုလိုက်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားစားသင့်ပါ။အားလုံးကျေးဇူးတင်ပါတယ်။